အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ကဘာပေါ်ကအင်အားပြင်းလက်နက်များနဲ့၎င်းလက်နက်များကိုပိုင်ဆိုင်ထားတဲ့နိုင်ငံအချို့ကိုဥဒ္ဒတဖြစ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။နံပါတ်9ဂျော်ဒုစန့်ကျင်ရေးလက်နက်များဂျော်ဒုစန့်ကျင်ရေးလက်နက်များကိုစစ်ရေးမဟာဗျူဟာကြီးတွေမှာအသုံးပြုဖို့ရည်ရွယ်ထုတ်လုပ်ထားတာဖြစ်ပါတယ်။အမေရိကန်၊ရုရှား၊တရုတ်နဲ့အိန္ဒိယနိုင်ငံများသာလောလောဆယ်မှာတော့ဂျော်ဒုစန့်ကျင်ရေးလက်နက်များကိုဖောက်ခွဲသရုပ်ပြနိုင်ပါသေးတယ်။နံပါတ်6နျူကလ িয়ার စွမ်းအင်သုံးရင်ကုန်တင်မောများနျူကလ িয়ার စွမ်းအင်သုံးရင်ကုန်တင်မောတွေကိုနျူကလ িয়ার တွက်ပေါင်းဖို့ကနေစွမ်းအင်ထောက်ပံ့ပေးထားတာဖြစ်ပါတယ်။သူတို့ရဲ့အာသာချက်တွေကတော့လေထုကိုလည်းမထိခိုက်စေပါဘူး။ဒီဇယ်အီလက်ထရစ်ရင်ကုန်တင်မောတွေထက်ရေအောက်မှာလှင်မြန်စွာမောင်းနိုင်မှာဖြစ်တဲ့အပြင်ရေအောက်မှာလည်းအချိန်ကြာမြင့်စွာနေနိုင်မှာဖြစ်ပါတယ်။နျူကလ িয়ার ရင်ကုန်တင်မောတွေဟာတနအီကို35မိုင်ဝန်းကျင်အမြန်နှုန်းအထိစွမ်းဆောင်နိုင်ပါတယ်။လက်ရှိမှာတော့အမေရိကန်၊ရုရှား၊တရုတ်၊အင်္ဂလန်၊အိန္ဒိယနဲ့ပြင်သစ်အစားရှိတဲ့နိုင်ငံများတွင်သာထုတ်လုပ်နိုင်မှာဖြစ်ပါတယ်။နံပါတ်5ဒုံးကျည်ကာကွယ်စနစ်ပါဝင်တဲ့လက်နက်များ၎င်းဟာမူလနျူကလ িয়ার လက်နက်ကနေနျူကလ িয়ার လက်နက်များကိုပြန်လည်ကာကွယ်ရန်ဖြစ်ပြီးမြေပြင်ကနေဝင်ငွေကိုပြစ်လို့ရမယ့်ဒုံးကျည်အမျိုးအစားတစ်ခုဖြစ်ပါတယ်။ဒီလက်နက်ကိုတော့အမေရိကန်၊ရုရှား၊တရုတ်၊အိန္ဒိယ၊အစ္စရေးပြင်သစ်၊အင်္ဂလန်နဲ့တိုင်ဝမ်အစားရှိတဲ့နိုင်ငံများတွင်သာထုတ်လုပ်နိုင်အောင်မှာဖြစ်ပါတယ်။နံပါတ်၄ပြင့်မှတ်များကိုလွယ်လွယ်ကူကူနဲ့ပြစ်ခတ်လို့ရမယ်လက်နက်များဒီလက်နက်မှာတော့ထိပ်ဖူးအမြောင်များပါဝင်မှာဖြစ်ပြီးပြင့်မှတ်အများကြီးကိုတစ်ချက်တည်းနဲ့ပြစ်လို့ရမှာဖြစ်တဲ့အပြင်ပြင့်မှတ်တွေကိုလည်းထိခိုက်မှုပိုရှိစေမှာဖြစ်ပါတယ်ဒီလက်နက်ကိုလောလောဆယ်မှာတော့တရုတ်ပြင်သစ်ရုရှားအင်္ဂလန်နိုင်ငံတွေသာလင်ထုတ်လုပ်ဖို့အတည်ပြုချက်များရယူနေတော့ဖြစ်ပါတယ်နံပါတ်၃ကိုပြောက်တိုက်လေရင်များကိုပြောက်တိုက်လေနေရဆိုရင်ရေဒါလိုင်းများအစားရှိတဲ့ရန်သူလက်နက်များကိုရှာဖွေရန်အသုံးပြုတဲ့နည်းပညာများကိုရှော့ချပေးမှဖြစ်ပါတယ်။၎င်း၏ရေဒီယိုလိုင်းများကိုရှော့ချတဲ့စနစ်ကြောင့်စစ်မြေပြင်မှာကိုပြောက်တိုက်လေရင်များကိုရှာဖွေဖို့ခက်ခဲမှဖြစ်ပါတယ်။လောလောဆယ်မှာတော့ကိုပြောက်တိုက်လေရင်များကိုအမေရိကန်၊ရုရှား၊တရုတ်အစားရှိတဲ့နိုင်ငံများတွင်သာအသုံးပြုနေဆဲဖြစ်ပါတယ်။နံပါတ်၂ ICBM လို့ခေါ်တဲ့ပဲထိန်ဒုံးကြီးများ၎င်းဟာအနည်းဆုံးမိုင်3500အထိသွားနိုင်ပါတယ်။နျူကလ িয়ার လက်နက်တွေအတွက်အဓိကရွယ်ထုတ်လုပ်ထားတာဖြစ်ပါတယ်။တရုတ်၊အမေရိကန်၊ရုရှား၊အိန္ဒိယ၊အစ္စရေး၊မြောက်ကိုရီးယား၊အင်္ဂလန်ပြင်သစ်အစားရှိတဲ့နိုင်ငံများတွင်သာထုတ်လုပ်နိုင်ပါသေးတယ်။နံပါတ်၁လေရင်တင်သင်္ဘောများလေရင်တင်သင်္ဘောတွေကိုတိုက်လေရင်တွေအတွက်စွန့်ရင်ပြန်လည်ဖြည့်ဆည်းပေးရန်အဓိကရွယ်ထုတ်လုပ်ထားတာဖြစ်ပါတယ်။ဒီလေရင်တင်သင်္ဘောကြီးတွေကိုတည်ဆောက်ဖို့အမေရိကန်ဒေါ်လာ73ဘီလီယံခန့်ကုန်ကျပါတယ်။ဒီတင်ပေါ်ကြီးတွေကိုတော့ American, Russia, တရုတ်, India, England နဲ့ပြင်သစ်အစားရှိတဲ့နိုင်ငံများတွင်သာထုတ်လုပ်နိုင်ပါသေးတယ်။အချိန်ပေးပြီးကြည့်ရှုပေးတဲ့မိတ်ဆွေတို့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။